ไอ้ทางเนี่ยปะทะพี่รอจี้จาพี่รอโดดๆแมะๆทางเนี่ยปะทะพี่ลองจ้าเลยปัญญาเนี่ยเปล่าจ้าเลยป่ะตะเกเร่อโอ้อัจฉิยอยู่จ้ามามาล่ะซอเลยไอ้หลอๆเลยไม่เข้าป่าวคณะก็เปล่าตะโกยุงช้าเล็กเว้ยผิดสิมิงเล็กเว้ยผิดสิตัวอ่ะก้าวเนี่ยตัวอ่ะก้าวเนี่ยไม่ก้าวเนี่ยตัวอ่ะไม่ก้าวด่าမျိုးသားမျိုးသမီးเนี่ยไม่ตัดสั่นป่ะเนาะไอ้ไม่ก้าวเนี่ยโกจินตึกขาชื่อตัวก็เลยตะคาฉันกုံตื้นยินนอกถัดเลยแทบพี่รอผုံมาสรเอาไอ้หลอหลูမျိုးโตตื่นเลยสรุษิงสิทธิ์โกชะดีเป็ดဖြတ်ชะไล่ป่ะโกโกไรเลยไอ้หลอမျိုးตะจิ่งป่ะเนาะจုံมุบาเลยตะจิ่งซะตะจิ่งแม่ชื่อแค่กูรอตะจิ่งแม่จုံมุล่ะป่ะโอเคอัจฉิยะတော့နောင်ကြိုင်ပေါ့နောင်ကြိုင်ဘယ်ကြောက်ခဲလဲတောက်ခဲပါလေကောင်းပါကြောက်ခဲရကောင်းလားဆိုတော့စဉ်းစားကြည့်ပေါ့လေဘာပဲပြောပြောအဓိကကတော့ဟိုဟိုလို့ပြောရမယ်တယောက်တည်းနေရာရဲ့စိတ်နဲ့အများနဲ့နေရာရဲ့စိတ်တောင်မှအများကြီးနှိမ့်နိုင်ပြီးတော့နေရတာပဲလေအဓိကကတော့ဟိုဘောရှင်အချိန်တစ်ခုရလာတော့ဆိုလို့ရှိရင်တော့ဖြစ်သူရှင်ပြောပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟာရီကပါရပေါ့ပါရဆိုတော့အခုကိုကြီးတို့ကဒါမြန်မာကားပေါ့နော်အိမ်ထောင်နဲ့ပတ်သက်ပြီးတော့ကြည့်ကြပြီးတော့တော်တော်များများဒါနဲ့ပတ်သက်ပြီးလောင်ကြတယ်။ပညာနဲ့ပြောကြတယ်ပေါ့တကယ်တော့ဟိုအချင်းကြီးကိုကြောက်ပါမလားဆိုတော့လေအဲ့လိုတော့လည်းမဟုတ်ပါဘူးခဏကပြောတော့ရုံရှားလေးပဲဖြစ်စေမိန်ကလေးပဲဖြစ်စေသူကကောင်းတဲ့သူကကောင်းတယ်မကောင်းတဲ့သူကမကောင်းဒါမျိုးသားမျိုးသမီးနဲ့မသက်ဆိုင်ဘူးပေါ့နော်အဲ့မကောင်းတဲ့ကိုချင်းတိတ်ခါရှိတဲ့သူကလည်းတစ်ခါချန်ကုန်ပြင်းရင်နောက်ထပ်လည်းထပ်ပြီးတော့ခုံပါဘူးဆိုတော့အဲ့လိုလူမျိုးကိုတွေ့မယ်ဆိုလို့ရှိရင်စိတ်ကိုရည်ရည်ပြတ်ဖြတ်ချလိုက်ပါဒါပေမဲ့အဲ့လိုမျိုးလူများတွေကဘလောက်ပဲအာဖြတ်လိုက်ပါပြတ်လိုက်ပါဘလောက်ပဲပြောပြောခဏကကိုရှင်မြဲနေဖြစ်တယ်လို့ပဲဟိုအမေကဘလောက်ပဲချော့သိချော့သိကိုကိုတိုင်းအိမ်မှာဖြစ်တာဆိုရင်ကိုကိုတိုင်းအတိတ်တစ်ခုရှိအောင်တရားလေးလုပ်ပါအရှာအားလုံးကကိုဒီချိန်မှာငါဒါမှမရရင်တရားပါတော့မယ်ဒီလူကမှဒီလူကမကောင်းဘူးနေတော့အဲ့လိုဆိုရင်တော့ရည်ရည်ပြတ်ဖြတ်ချလိုက်တာကောင်းတယ်အဲ့ဒါမှလည်းနောက်ရဲ့ကိုရဲ့ရှစ်ဆက်မဲ့ဘဝအတွက်ကစိတ်ချမ်းသာမှုတွေနဲ့တွေ့ရမယ်ဒါကြီးကိုဒီအပုပ်ဆက်ကြီးကိုကွာဆက်ပြီးတော့ကင်ထားမယ်ဆိုရင်ညစ်ပတ်တာပဲရှိတယ်ပေါ့နော်အဲ့တော့နောက်ထပ် right person ဆိုတော့နောက်မှပါကိုရောအဲ့လိုစီနေတော့ပြီးတော့အဲ့လိုတခြားကဲပို့ပြီးတော့ထားတော့ပါဘူးလားအေးမော်ဒီတက်ရွယ်တစ်ခုတောင်ရောက်လာပြီဆိုတော့ပါတာပေါ့နော်ကိုကိုတိုင်းလည်းအဲ့လိုမျိုးတစ်ကြိမ်ပေါ့နော်ကြုံမှုပါတယ်တစ်ကြိမ်ဆိုတစ်ကြိမ်မဲ့ရှိခဲ့ပြီးတော့ကြိမ်ရွယ်ကြုံမှုလာပေါ့ဆိုတော့ခဏလို့အများကြီးထော်လဲအဲ့ဟာနဲ့ပတ်သက်ပြီးတော့လည်းမဖြေတော့ပါဘူးဟိုခဏလို့ကိုကိုတိုင်းကြုံတဲ့ချိန်မှာလည်းအဲ့လိုမျိုးလေးပဲလှုပ်ချလိုက်တယ်ဒါပေမဲ့ကိုကိုတိုင်းကြုံတဲ့ချိန်မှာတော့ခဏလို့အဲသူကဘာဖြစ်လို့ငါဘာဖြစ်လို့တဲ့ကိုကိုတိုင်းအကောင်းဆုံးနေထိုင်ခဲ့တာဖြစ်တဲ့အတွက်အခုချိန်ဒီလေးပြတ်တဲ့အဲ့ဒါခဏပြောသလိုပေါ့နော်။သူကလွတ်ချတဲ့အချိန်တစ်ခုရောက်လာတဲ့အခါကျအချိန်ကတိုက်စားသွားရဲဆိုတာကိုရှင်တို့ရဲ့အရှိရအမရေးစီနီယာရေးဆိုလဲဒါတွေကိုပြောကြတယ်။အဲ့ဒီဖြစ်ပြက်နေတဲ့အချိန်မှာတော့အာဒါမှမဖြစ်ရင်တရတော့မယ်ဆိုတာပဲအဲ့လိုမျိုးဆိုရဟာလူတိုင်းမှာဖြစ်တတ်တယ်။ဒါကလူတိုင်းပဲသုံးဆက်ပဲ။အဲ့ဒါကိုကြော်လွားနိုင်တဲ့အချိန်ဆိုတာရှိကိုရှိရ။အဲ့ဒါကလည်းခဏကိုရှင်ပြောသလိုကိုကိုရိုင်းအဲ့စိတ်တစ်ခုရလာတဲ့အချိန်က strong ဖြစ်လာတဲ့အချိန်ကရှိကိုရှိရ။အဲ့ဒါတစ်ခုကိုကြော်လွားပြီဆိုရင်နောက်လာမယ့်အရာတွေအတွက် AC ပဲဆိုတာရဲ့နောက်ထပ်ကိုကောင်းချင်းနေလာမယ်အဲ့ဒီအချိန်မှာသူ့ကိုတတိရတာပဲဖြစ်ဖြစ်ကိုဟုတ်ပြန်သွားတဲ့သူဖြစ်ကိုကိုကိုပဲမြစ်တာထိုင်ဖို့နေလိုက်ရှင်အော်ဟုတ်ကဲ့အကုန်ရှင်အခုလက်တလောရတော့ဗောနော် music video လေးထုတ်ထားပါတယ်နောက်တစ်ခုကတော့အခုက casting လေးတွေရွေးပြီးတော့မှအကုန်ရှင်ကိုအကုန်ရှင် studio G နဲ့ဗောနော် Marvin Studio ဆိုပြီး collaborate လုပ်ထားတယ် video creator ဗောနော်အဲ့တော့ collaborate လုပ်ပြီးတော့အခု short video လေးရိုက်ဖို့စီစဉ်နေပါတယ်ဟုတ်ဟုတ်အဘလို့လေးချပြမလဲဆိုတော့အခုကတော့အကုန်ရှင်ကအရင်ကတည်းကလည်း knowledge ဖြစ်စေတဲ့ video လေးဗောနော်ဘာလို့လဲဆိုတော့ကိုရဲ့ဒီဗီဒီယိုလေးတွေကိုအချိန်ပေးပြီးကြည့်ရတာဖြစ်တဲ့အတွက်အချိန်ပေးထားတာဖြစ်တဲ့အတွက်ပေါ့နော်တန်တန်လေးဖြစ်စေချင်တယ်သူတို့တက်အခုတူတာတခုခုရစေချင်တယ်ပေါ့ဆိုတော့ကိုကိုတိုင်းလည်းဒီလိုဗီဒီယိုတွေကနေမှပေါ့ဒါမဲ့ရဲ့ဗီဒီယိုလေးဆိုကိုရှင်အရင်ကြည့်ဖြစ်တယ်သူစီကနေဒီပေါ့ဘယ်လိုပြောမလဲဗီဒီယိုလေးကိုကြည့်ပြရပြည့်ပေါ့အတိတ်တခုကဘဝတခုကိုပြောင်းလဲစေတယ်ဆိုတဲ့ဟာမျိုးအတိုင်းပဲတကယ်ကိုပေါ့နော်သူစီကရတဲ့ဟာလေးတွေကကိုတက်ဘူးတူတာရအဲ့တော့ကိုတိတယ်လို့မျိုးပေါ့နော်ကိုချင်ရတဲ့ဒီလေးကိုလည်းသိစေချင်တယ်အားကြောင့်ပေါ့ဆက်လက်ပြီးတော့လည်းဒါလေးဖြန်းသွားဖို့ရှိပါတယ်ဟုတ်ဟုတ်လားဟုတ်လားအဲ့ဒီ treatment တွေအဲ့ဖြစ်တယ်ဆိုတာလူတိုင်းကတော့ခဏပြောသလိုပေါ့နော်ဟိုအားငယ်တဲ့အချိန်အဲ့မှာအဲ့လိုမျိုးလည်းရှိပါတယ်ဒါပေမဲ့ခဏလေးကိုရဲ့ပေါ့ဘလို့ပြောမယ်ဖြစ်တည်မှုကိုကိုကိုတိုင်းဒါလက်ခံရမယ်ဥမာပေါ့ဒီဝမ်းနေနေရပဲဖြစ်ဖြစ်ပျော်ရွှင်နေရပဲဖြစ်ကိုရဲ့စိတ်ကကြာနေကိုရဲကအလွန်ကျူးပင်နေရမှာမရှိဘူးပျော်ရင်လည်းပျော်တဲ့နေရမှာတည်းပြတ်တက်တိကိုရင်မသွားဘူးအဲ့လိုပဲဝမ်းနေနေဆိုတော့အဆုံးထိအဲ့လိုမျိုးမသွားကိုကိုစုပ်ယူသွားလောက်မဲ့ထိအဲ့လိုမျိုးလည်းမနေဘူးပေါ့နော်အဓိကကတော့ကိုကိုကိုဒီပေါ့အသက်ရွယ်တခုရလာတဲ့အချိန်မှာပဲကိုကိုကိုစိတ်ချမ်းသာအောင်ဘလို့နေရမလဲဆိုတော့ရှာဖွေနေတယ်ပဲအဲ့လိုဖြစ်သွားတာဟုတ်ပါလေလားအဲ့လိုချင်းပါကျေးဇူးတင်ပါတယ်ဟိုလိုက်တိုင်းပါလားဘယ်လိုမျိုးဖြစ်ရလဲအဲ့လိုမျိုးလည်းမရှိပါဘူးကိုကိုကိုလည်းအဲ့လိုမျိုးကြီးတော့လည်းမတင်ပါဘူးကိုကကိုကကိုတိုင်းကိုနေတဲ့ပုံစံမျိုးလေးအတိုင်းပဲနေဖြစ်သွားတာပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါကိုရှင်ခုပြောတဲ့ထဲမှာအမားပါရှိလို့ရှိရင်လည်းခွလွတ်ပါလို့နောက်ထပ်ပေါ့နော်ကိုရှင်ရှင်းစစ်မဲ့လူပညာရေးအတွက်လည်းအများကြီးအပေးပါဦးလို့ကြိုးစားနေပါတယ်လို့ဟုတ်ကျေးဇူးပါ